ma pekoi ponyana paita chidaro kutori arivo me chau jane kwel ahiraro dukkhate tan pekwe thivasna hrida ponyani kuto kuto sura chanda ya name kwa me chau jane kuto me chau jane Kuto lo yama ma ne jane. Kuto shang pe ma lo jane. Kuto sa chanda ya name teno lo jine chanda kong pe ma. Chao yama o mui reng pa la gere. Toka ne ki le ta. Tu chao yama. Tukhane kileta chawama. Arina kumale. Tiga tiga chawsiyaga kileta chawsiyawa. Aurondro. Tukha wo pira, kileta wa pira. Tukhane kileta surale. Bovare, bovare, pakhera, jibovare, pakhera. Tamane la tuja rota. Neda tainta shiro. Neda tainta pandi jara. Tamane tuja miyare pokova. Sukha kriyata tangwa ne, pitama swani yara. Tukha ten nalai. Kileta tenelai. Dukha dukha tenelai. Kileta tenelai. Kanakana sik tuya. Dukha dukha kanakana sik soya. Kanakana sik piaya. Dukha ne kileta. Tengkwa nebi. Swani yare lupova chowama dukha kileta. Dukha miyasa kileta. Soya piyanya lupova. Dukha ne kileta lupova. Piyanya yare asuna kuva. Dukha miyazwa kileta sora piyanya lupawa. Piyanya pechangda atela kauna yao chuzaja. Piyanya pechilo da kauna yao lune nanora. Sora toa piyamitene. Dukha miyazwa kileta sora piyanya lupawa. Piyayin bhajyam da atala kauna yao chosa cha. O loka umane piyayin. Parangpoya miyalopo. Parangpoya sora. Tapatane vero ma poema piyapo. Napaishi ma poesi re poe piyata. Tini kamiya bebalong kwema bebalong aten name cho. Balong aten kasama pite adwe. Laya bido balong kwaya apeja. Pitcha bade kamiya. Ebe atene pye madale kwe. Tuta tene kama sobe. Piensiaji. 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 Dukkha miyasa kileta sura piyanya lupawa.
ပြန်ပဲကြောင့်သာအတက်လာကောင်းလာရအောင်ကြိုးစားချပါလို့ဘယ်နှပွဲနှပပါမရလားတို့ပဲတဲ့နေပဲတဲ့နမကျော်တဲ့ရှင်ပြကစားမှာပါကြာရောကြည့်ရှုကြပေါ့ဖိကြပါတယ်ဆိုတော့ဟဲ့တော့နောက်ကြရမယ်မြတ်တော့ပြန်ပဲပါတော့ရှင်းဝင်စားကြဝဲနိုးဦးဇနဘောလည်းအဲ့လိုပဲပြန်ပဲဟေးတရားလုံးလောဟေးဘယ်ရရှိကိုပါဝေးဟေးကိုတို့တရားလုံးကြောင်းဟေးပါလေဟောမာဒုက္ခကလေးသာပြန်မကြီးပါတယ်သူနဲ့အနိုင်ကျရမှာဆိုတော့သူနဲ့အောင်လို့ရမယ်ပွဲဖြစ်တဲ့အတွက်ကျိုးစားမှာကျိုးစားမှာကျိုးစားမှာဖြစ်ဖို့ကုတိုတဲ့ဆိုတော့ခါလေရှိရရှိရရှိကကုတိုတဲ့ဆိုအဟံပထမအဟံပထမငါအရင်ငါအရင်အရှိကငါရှိကအာတတရောပြန်ပဲရှိလို့ပြန်ပဲမပါပွဲမဖြစ်ဖို့တဲ့ပြန်ပဲပါမှာပွဲဖြစ်တယ်သန္နဝတ္တရှင်ဟန်လေဟောဘယ်မှာဒုက္ခနဲ့ကိလေသာပြန်ပဲရှိလို့တိလပွဲကြီးတွေတမာရီပွဲကြီးတွေဝိပဿနာပွဲကြီးတွေပရိယပွဲကြီးတွေပฏิပတ်ပွဲကြီးတွေအာပွဲကြီးပွဲတော်နေပြီလို့တခါတယ်ဆာဆိုလဲစီပါဝန်ဇာဇာကျိုးစားကြအားထုတ်ကြတယ်တရားလို့ဆိုလဲစီပါဝန်ဇာဇာကျိုးစားကြအားထုတ်ကြတယ်ဟောပြန်ပဲကြောင့်သာအတ္တလာကောင်းတာရအောင်ကျိုးစားကြကန္တာဆင်းရဲတွေ့ကြုံမြဲရှောင်လွှဲဖယ်မရပြန်ပဲနှစ်ခုမဒုက္ခနဲ့ကိလေသာနှစ်ခုမဒုက္ခရှောင်မရဘူးနော်ခဏလေးတောင်ရှောင်လို့မရဘူးတဲ့တတတာနဲ့မတတတာပဲရှိတယ်ကန္တာဆင်းရဲတွေ့ကြုံမြဲရှောင်လွှဲဖယ်မရကိလေသာမှာသိုးစေကမူတတိကုအပုကေအောင်ရှောင်ရရာကိလေသာသိုးတော်ဆိုးတယ်ဒါမဲ့တတိမြဲအောင်သာကံထားပါရှောင်လို့ရပါတယ်တတိယမြဲမြဲကံရမယ်တရားသူတက်မြဲအောင်ကံထားကိလေသာနိုင်ပါတယ်ရှောင်လို့ရတယ်ဒုက္ခရှောင်လို့မရဘူးခန္ဓာဆင်းရဲတွေ့ကြုံမြဲရှောင်လွှဲဖယ်မရကိလေသာမှာသိုးစေကမူတတိကိုအပုကဲအောင်ရှောင်ရဲရဒုက္ခနဲ့ကိလေသာအဖုံးကြီးနှစ်ခုဘဝမှာပေါ်တက်ပေါ်တယ်မတက်နာဖုံးတယ်အဖုံးကြီးနှစ်ခုကိလေသာအသေးပိဋ္ဌာအသေးဖုံးတာတဲ့ဖုံးမပေးဘူးတဲ့ဗျာမွေးတဲ့နေရာစာတည်တဲ့နေဒီဟောအသေးပိဋ္ဌာတာဒုက္ခအသေးပိဋ္ဌာတာကိလေသာဆိုးတော့ဆိုးပါတယ်ဒါပေမဲ့သူကအရှင်ပိဋ္ဌာတာဒုက္ခလုံးနဲ့ဖွင့်လို့ရပါတယ်တတိယသောသံသမပြောင်းကိုကန်တာအချင်းမွေးဖွင့်လို့ရတယ်အဲ့ဒါလေးတိခွင်ရတာဥစဉ်တို့ခွင်တို့နော်တိပိတော့ကံကောင်းတယ်တအားတက်ဆရာကောင်းသွားတယ်ကဘာမှာသာနာနဲ့မတွေ့ရတဲ့ပုဂ္ဂိုလ်တွေဓမ္မနဲ့မတွေ့ရတဲ့ပုဂ္ဂိုလ်တွေပစ္စည်းရှိပါရဲ့လာနဲ့ပတ်စံနဲ့ပေါ်ပါရဲ့လာနဲ့ရရပြေဆောင်ပါရဲ့ဇန်စီတောကရရော
ဟောမပြေလဲတရားမပြေလဲဒုက္ခတွေများတဲ့အခါကြလာကိလေသာရွှေပုံပြောင်းပုံလေးကိုနီးစနစ်ကလေးကိုတိွက်မရဘူးဗျာဒုက္ခနဲ့ကိလေသာမှာဒုက္ခအသေးပိတ်လို့ပဲကိလေသာလည်းအသေးပိတ်ထားတယ်ပဲထင်နေရပါလားကိလေသာတတိလေးကံနည်းနည်းလေးရွှေ့ရရသွားရွှေ့လို့ရတယ်သွားတတိယကိလေသာကိုအလွန်နိုင်တဲ့တရားရွှေ့လို့ပြောင်းလို့ရတယ်အဲ့လိုမသိတဲ့အခါကျတော့စဉ်ရပြီးစိတ်ရှုပ်ပြီးတဘောနဲ့ခုံချတတ်တည်ရလာတယ်အစိတ်တော့တတ်တည်ရလာတယ်ကိလေသာရှိပုံပြောင်းပုံလေးကိုနည်းစနစ်တိကျမရတဲ့အတွက်ဓမ္မလူသားတွေဟာဒုက္ခကိလေသာနှစ်ခုအစိုးတော်အစိုးအမှန်ပဲဒါပေမဲ့ဒုက္ခအသိပိတ်တာပါဟိုတစ်ဖက်ကဟောကိလေသာဆိုပေမဲ့လေသူကအရှင်ပိတ်တာတော့ခလောက်တော့ပဲဖွင့်လို့ရတယ်မြတ်ဗုဒ္ဓကသတိတော်ဆံပေးထားတယ်အဲ့ဒီတော့ဆံမပြောင်းတာကင်တာအချိန်မွေးဖွင့်အချိန်မွေးဖွင့်အချိန်မွေးစီချမ်းသာအောင်လုပ်လို့ရတယ်အဲ့လိုဒီကွန်ရတော့နေတတ်ထိုင်တတ်တယ်ဗျာစဉ်ရတဲ့ဆိုတဲ့ဘုရားခုံချတတ်သေးဖို့မလိုဘူးဗျာစီစဉ်ရလေတော့ကွာဆိုပြီးတော့မှတဘွားခုံချတတ်တယ်ဘောမလို့အစိတ်ကိုတောက်တတ်တယ်ဘောမလို့ဘောကတော့အားလုံးကိုချုပ်ကန်ထားတဲ့တတိဆိုတဲ့တရားအဲ့ဒီတရားမြဲမြဲကန်ပြီးတော့နေစဉ်သီလထတ်တူအောင်လို့လို့ရတယ်သမာဓိထတ်တူအောင်လို့လို့ရတယ်ပညာရတတ်တော်အောင်လုပ်လို့ရတဲ့ခန္ဓာဆင်းရဲတွေ့ကြုံရဲရှောင်လွဲဖယ်မရကိလေသာမှဆိုးစီကမုတ္တိကိုအပုကင်းအောင်ရှောင်ရဲရအစိမပါဒုက္ခမှရှိပါတော်လဲဖယ်မကြအဲဒုက္ခအတိပိဋ္ဌာတော်ဟုတ်တယ်နော်သူ့မှာအစိတ်မပါဘူးတဲ့ဒုက္ခကြောင့်တော့အပယ်မကြဘူးနော်စိတ်ချတဲ့တို့ဆိုတာတစ်မျိုးစီဖြစ်နေကြတယ်ဒုက္ခကရှောင်မရဖွင့်မရအတိပိဋ္ဌာတာဒါပေမဲ့သူ့မှာအစိတ်မပါဘူးတဲ့အရှိမပါတော့ပညာတော့တားနိုင်တာဟုတ်ရဲ့တို့လေအရှိမပါဒုက္ခမှရှိပါတော့လဲပယ်မကြအရှိပြင်းကကိလေသာမခွာနိုင်ကအပယ်ကြကိလေသာအရှိပြင်းတယ်နော်တို့ရှောင်လို့တော့ရတယ်ဖယ်လို့တော့ရတယ်ဖွင့်လို့တော့ရပါတယ်တော်တော်အဖွဲ့လည်းနေလည်းလွယ်ဘူးနော်ဖွင့်နေမတိလည်းမလွယ်ဘူးနော်အဘယ်ထိုးကြတခါကြသွားပြန်ပြီဘယ်လောက်ကြမှာမလည်းမသိဘူးကြာကြီးနေရာမှာအရှိပြင်းကကိလေသာမခွာနိုင်ကအပယ်ကြဒုက္ခကြတော့အရှိမပါဒုက္ခမှရှိပါတော်လဲပယ်မကြအဲ့နှစ်ခုလုံးကောင်းတာပဲမကောင်းဘူးပေါ့လေ။ဆိုရှောင်းနီတိတ်နီလေးကိုတည်ထားဖို့အဲ့ကုသိုလ်မပြင်းဖို့ရည်ကြည်တာပေါ့ကုသိုလ်များများလောက်နိုင်တဲ့ကိလေသာရှောင်းတိတ်နိုင်တယ်။ကိလေသာကင်းအောင်နေလို့ရတယ်။ကိလေသာရော့တော့အောင်လုပ်လို့ရတယ်။ကိလေသာနည်းတော့အောင်လုပ်လို့ရတယ်။ကိလေသာပါတော့အောင်လုပ်လို့ရတယ်။ဒါကြောင့်နေတဲ့နေတဲ့ဖရားနေတွေးနေကြတာတရားနဲ့တွေ့နေကြတာကုသိုလ်နဲ့တွေ့နေကြတာအဲမှာပိတ်ခွေပုံညာနဲ့ပါရီတကုသိုလ်ကြောက်ကြတယ်
ทุกขติฏฐังเปขเวติอุตตังยริฏฐังปัญญานิกุตโตสุราเยฉันทายะนามิเฮฉันทายะนามิเฮฉันทาลุจินดีลังกาตวาจาเยดีลังกาตวาจาเยล่วยเลยสุบิรพอเวลาช่อมตัวนี้เนาะเยเยตัวดิเปตัวดิเปตัวตัวยามะลาตะเตจัวยานูโนจายาเนช่วยษาไหลยาเดตัณณะนี่ตุยาได้บิรกังกองน่ะปฏิมาไม่ชิบุเนาะพุทธตัณณะเนี่ยตุยาด้วยตากูกังกองยาละอะติกุตโตกังกองละอาชีโรလူရလုတ်ပိုင်ခွင့်အကုံရတဲ့နေရာမှာလာပြီးလူလာဖြစ်ကြတယ်အဲ့လိုနေရာမှာလူလာဖြစ်ကြတော့ဟောလက်တကမ်းမှာရှင်လန်းလဲပါအောင်လန်းလဲပါအောင်ရှင်ဖြစ်ယူနိုင်နေတော့ယဟန်ဖြစ်ယူနိုင်နေတော့အရိယအရှင်မြတ်အချင်းတွေဖြစ်ခြင်းတို့ကုသိုလ်တွေကိုမြင်လို့ရတယ်နော်ကြိုးစားကြိုးစားကြိုးစားကုသိုလ်တွေနိုင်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 သွားရင်ဒုက္ခတွေတော့ဆုံးသွားမယ်နော်အပူရရောသွားမယ်နော်နောက်ဆုံးသွားမယ်နောက်ပဲဆုံးတော့လွတ်မြောက်သွားသည်ဒီဆန်းဆောင်ပေးလိုက်မယ်ရေရေကြိုးစားကြအထုတ်ကြအကိလေသာဖယ်လို့ရတယ်ရှောင်လို့ရတယ်ဖွင့်လို့ရတော့လည်းနေတော့မလွယ်ဘူးသူကတော့အစိတ်ပါလို့အစိတ်ထီးသွားရင်မလွယ်လာဘူးအစိတ်ပြင်းကကိလေသာမခွာနိုင်ကအပေချာကိလေသာနိုင်ဒုက္ခနိုင်ကြံ့ခိုင်တတိညာရှိရသူနှစ်ပါးကိုအုပ်ချုပ်မဲ့ဘုံနှစ်ယောက်ကရှိတာဟောရကိလေသာနနာကပညာဘုံညာဆိုတဲ့ပညာဘုံကိလေသာနနာကတတိဆိုတဲ့ဘုံဒုက္ခဝနနာကဉာဏ်ပညာဆိုတဲ့ဘုံကိလေသာနနာကတတိဆိုတဲ့ဘုံကိလေသာနိုင်ဒုက္ခနိုင်ကြံ့ခံတတိဉာဏ်ရှိရကိလေသာနိုင်တဲ့တတိလေးမြင်မြင်ကြံ့ထားရဒါဆိုမပူနဲ့ဒုက္ခပေါ်မှာဩဇာကြောင့်လည်းညာတတိတာကောင်းမယ်ဆိုပေါ်လာမှာသိချာအခေကြကျွေးစားရကျွေးစားရတဲ့အမလို့စားဝဲနေရဆိုတာကိုတော်ကိုတော်လောလောထားပဲဖြစ်ရမှာနေရန်ဆုံးပုံပင်းနေကြတယ်နေရန်ဝတ်နေကြတယ်နေတော့ကျောင်းပေါ်မှာနေကြတယ်နေတဲ့အကြောင်းအားလျော်စွာဆေးဝါးရမိဝဲကြတယ်ဒါဘလို့ကြတာလဲကွအဲ့ဒါပုံညာဖေရပုံညာပုံညာကုသိုလ်လို့ခေါ်တယ်ဒါဒါကုသိုလ်လို့လုပ်နေကြတာကုသိုလ်ပါလို့ရတော့ဟာဒုက္ခနဲ့ကိလေသာကိုနိုင်တာပေါ့လောဆောသွားအောင်ရော့သွားအောင်လောပဲဆိုအောင်လွတ်သွားအောင်လုံနိုင်တယ်လေအဲဆောင်းဝင်နေလှုပ်တယ်ဆိုကုတ္တလှုပ်တာပါပဲကုတ္တလှုပ်ဓမ္မအတိအာနဲ့တဲ့ပုဂ္ဂိုလ်တွေကြတော့ကုတ္တလှုပ်ကြအောင်လေအာဖို့ဗျလှုပ်တယ်လဲရှို့လို့ကုတ္တလှုပ်ဖို့ချင်းကမရတာဗျဟောပါဘာတွေလှုပ်နေရတာလဲမအားရအောင်အာစာဝင်ဒီကတမျိုးစီပွားရေးကတမျိုးလူမျိုးရေးကိစ္စတွေကတမျိုးလုံးလေချလေလဲလို့ပဲကိုယ်တော်လည်းပေါ့ချင်းမမရတာကြီးပေါ့နေစမ်းပါဦးဒီစာဝင်ဒီဆိုတာကကိုယ်တော်လုံးမဟုတ်တော့ဘာလုပ်တယ်တော့ဒါစာဝင်ဒီလို့ပေါ့သူကကိုယ်တော်မဟုတ်ဘူးလားဘယ်ဟုတ်မှလဲသူကစာဝင်ဒီလေအာမဟုတ်ဘူးနော်စာဝဲနေရကုတ္တောလုတ်တယ်ကုတ္တောလုတ်တယ်အဲ့ဒါအောင်ဓမ္မလူတွေမေးတာပေါ့ဗျာခြေသားတို့ခြေသမီးတို့တင်းတို့နေစဉ်လုံးနေတဲ့စာဝဲနေရ
ben lo le kwa le ni ne ja kon sin bia mo ni de lout ti la sang ma mo a yin wo ne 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 sai sai pi lo ma a to a mya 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 thau yu ni ya de lout ti la sa ga na kon me de phie si jin na ga pa thama a me ko phie si jin na xian bei ya တပိတော်တို့စာဝင်နေရအတော်များများတယ်ဗျာအရင်နည်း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 စိုက်လိုက်ရာတန်းထောင်းတန်းလောင်းတန်းလောက်ဆက်လက်လက်ဆိုရင်ဘီလီယံသံပေါင်းများစွာနဲ့တိုင်းတာကန့်တာရေတွေ့လို့မရနဲ့တော့အတော်များကတိတ်များတာဗျာစာဝင်နေရအရင်စိုက်အတော်ထုတ်တဲ့ မြဲမြဲတည်းကုသိုလ်လုပ်ဖျားအဲ့ဒါကိုဖြည့်စီခြင်းတာဗျာဒါမဲ့ဓမ္မနဲ့ယဉ်နေသူကနေကြတော့ပရမအမေသွားဖြည့်ကြတော့ဗောတပိတော်တော်စာဝင်နေရမတတ်တာဘူးဗျာအကုန်ကြများတယ်တတတတတော်တော်ကုန်းနေဗျာ เนี่ยถ้าสรตะเนตรุกกุมนะเผียชื่ออะไรชื่อดิกะชาละชาดิกะกะละแค่ๆดิตรุบะมะมาเลยเผียอกงเจอกงซินเผียนี่เนี่ยม้อเนี่ยละหลุดดิเผียสรธรรมะก็เปลี่ยนผีดาบ่มหาพุจิตตาจิตตมิโรตินุหลุดตา สาวนี่ลงมาขอบุกว่าสาวนี่ยังมั่นยังกุตุยากูยายาเมตรุสาวนี่ธรรมะโหหัวจองนกองทุกข์กิเลสจองนกองไหนได้อาปลอกปาลุเลยจองนกองอ่ะจกกุตุตั้วคุชามาเนาะเลยผู้ตัวตรุนกองไหนได้อาปาล ปาลุลามะปาลุตินโลมอคงนาบากั่วตุกะกิเลสตาวนันเนอาปามะตากุตุโลขอดากั่วตินโลหลุดถากุตุมามะปาเดด้วยจังตะแกธรรมะอะลงมะหุพูกั่วอะดาเรีย จัตตวันโลกะจัตตวันเจยันตนตนปิเลยะเรียงจัตตวันเนี่ยธรรมะอารมณ์บ่ผู้เอ้อล่ะเนี่ยเป็นเนี่ยโหอ่ะจ้องนครเน้นๆลิบะตรุอ่ะไหนเนี่ยอะยิอะยองเนี่ยเน้นๆลิบะมาปะดอบาล่ะโตกะกิละ နိုင်အိုင်နဲ့နိုင်တဲ့အားမပါရင်ကုသိုလ်မဖြစ်ဘူးလို့သာမှတ်ကွာကုသိုလ်ဆိုရင်ဒုက္ခဝနိုင်တဲ့အားပါကိုပါရမယ်ဒုက္ခကိုကြိုးကန်တဲ့ကိလေသာကိုနိုင်တဲ့အားပါကိုပါရမယ်အဲ့ဒါမှာစာဝင်နေရဲ့စေကွာအရင်စိုက်ရတော့မြတ်ထုတ်တာဒါနေ့စဉ်လုပ်တဲ့ထမ ဒုက္ခကိလေသာကိုနိုင်တဲ့အာပါမတာတရားအလုတ်ကုသိုလ်တော့ဒုက္ခကိလေသာကိုနိုင်တဲ့အာမပါရင်ဒါကုသိုလ်တော့မဟုတ်ဘူး။အဲဆောင်းရနေစွာကုန်စင်းပြမောနေတယ်ဆိုရင်ဒါပြစ်စိကုန်ရမရှိမှာပဲတော့။အကိုရမယ်တရားပါမလား။ กิเลสตัณหาทุกข์นั้นจั่งกันตติญญ์ชีเยกิเลสตัณหาเนี่ยตติเมเมไกมาทุกข์นั้นเนี่ยปัญญาแลปอละบาลิเมตรุตาชีเยอะลุวะนิโยดาบออ้าวเตยอะทุฏฐะปกโกละเอ้อล่ะบอตติอะมะก็ไม่ลดตั้งไกลพี่รอมาอเมรันตมะตมะโจษานิยะละเอ้อล่ะเวมะก้องชายชายชาย
อันน้องมาส่งเนี่ยฮะโลหะโลหะโลหะเขาก็น้อกิริยาลุ่ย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 เนี่ยตรวจสารีเอาสวยชามาริกระตู้กว่าตู้ตู้ตู้ไอ้ยังบอกว่าเนี่ยกูดูเจ็ดเดียวตีลาสมารีเป็นยาแล้วตัดที่สุดละก็ชกปอดว่าเราตัดที่ฮะชกแต่ยูโก้เชลเลตอมาตีลาสมารีเป็นยาเราเชลเลตอมาไม่เคยเชื่อป้าแล้วย้อนยิบพอจ้าละไอ้ดวงตัวเฮไอ้เดินตัวแต่หนูเจ้าเด็กทุกข์อะไรอารมณ์ล้มเฮตอนนี้เจ้าเดออปุริอารมณ์ยิ่งมันอ๋อไอ้ตรงตัวจะไอ้เดินตัวจะมาปัญญามาไปคุยปัญญาเนี่ยไปถ้ากูตัวไม่เจ้าเนี่ยกูตัวไม่เจ้าเนี่ยกูตัวเป็นยังเนี่ยกูตัวไม่เป็นยังเนี่ยตัวจะยังเฮอาทุกยังเฮน้องมาสู้ยังเนี่ยเพื่อทันชิงกับพลวัมลีเนี่ยเดียทันชิงกับพลวัมลีจันเนี่ยกูตัวสู้กูตัวเสวนซาบิรบาสิปาเลปาลูกยากิเลสตัณหาทุกข์ในจังขันตติญาณสิยะโสเรเตยนบาเมเมยีก้ายบิรมาจุสาอัฏฐานันเวยัปปสิกัมตรีเออพ่อเนี่ยเมียก็เอ็งเลี้ยงเมียตรันก็ชิมเมียไปเลยจ้ายาดอเมียจ้อยา